လေးကသူ့ဟာသူညာဘက်ကရေးနေပြီလေညာဘက်ကရေးနေတာကိုအမှန်တရားတော့တကယ်တကယ်မှအဲ့ညာဘက်ကရေးတဲ့အတိုင်းကိုလွတ်ထားလိုက်ရမှာပုံမှန်ကျမတို့ကညာတန်ကြတယ်လေညာနဲ့ပဲလှုပ်လှုပ်ကြတယ်ဒါပေမဲ့ right brain ပေါ့နော် right brain ကောင်းတဲ့လူကဘယ်ဘက်နဲ့အသုံးပြုတယ်ဘယ်ဘက်နဲ့အသုံးပြုလို့ right brain ကောင်းတာမဟုတ်ဘူးနော်right brain ကောင်းလို့ဘယ်ဘက်ကအသုံးပြုတာလဲဖြစ်ရှင်ဖြစ်မယ်ဆိုတော့လက်ကဘယ်ဘက်ကနေအသုံးပြုတဲ့အတွက်ကြောင့် right brain ကောင်းလာမယ်ဆိုရင်ဒီလက်တစ်ခုရဲ့လှုပ်ဆောင်ချက်ဒီအုံနောက်ပြုသွားလွှမ်းမှုသလားမင်းစဉ်းစားပါနော်မင်းစဉ်းစားကြည့်ပါဒီလက်နဲ့လှုပ်တာဒီ right brain ကိုသွားပြီးတော့ influence လုပ်နိုင်မလားသွားပြီးလွှမ်းမှုနိုင်မလားတကယ်တကယ်မှာတော့အုံနောက်ကပဲလူရဲ့ behavior လူရဲ့အကုံလုံးကိုထိ ंछ ုပ်တာပါဒါကြောင့်မလို့ right brain ကောင်းရင်များသောအဖြစ်ဘယ်ဘက်နဲ့လဲသူတို့အလိုလိုကြရပေါ့နော်ဘယ်ဘက်ကပို့ပြီးအာတန်ဒါလှုပ်ရှားမှုတစ်ခုလဲပါတကယ်တကယ်မှာတော့ right brain ကောင်းတဲ့ဟာကအကုန်လုံးကိုသူ right brain တစ်ခုလဲကောင်းလို့မရဘူးခေါင်းတစ်ချမ်းနဲ့ကြီးနေမှာပေါ့ right brain ရော left brain ရောနှစ်ခုစလုံးမျက်မျှတတာကောင်းဖို့လိုပါတယ်ဒါပေမဲ့ right brain နဲ့ကောင်းရမှာပေါ့နော် right brain နဲ့ကောင်းရမယ် right brain ကောင်းလို့တော့ဘယ်ဘက်နဲ့ဆောင်ရွက်လို့ right brain ကောင်းလာမယ်ဆိုတာတော့မဟုတ်ပါဘူးတကယ်တကယ်မှာတော့ကျမတို့ဒီအခုဟိုဒီလူလောကရဲ့မှာအများစုကပေါ့နော်ညာတန်ပေါ့နော်ညာဘက်ကပဲကျမတို့ဆောင်ရွက်ကြပါလေညာဘက်ကဆောင်ရွက်တဲ့အတွက်ကြောင့်တခုခုလှုပ်ရှားမှုတွေမှာလည်းအဆင်ပြေပြေနဲ့သူတို့ပစ္စည်းကိရိယာတွေနော်တကယ် psychology ဒီက human engineering နေရာကြတယ်ဘာတွေလုပ်ပေးလဲဆိုရင်ကျမတို့ဒီညာဘက်နဲ့ဆောင်ရွက်ရမယ့်ဟာတွေတော်တော်များများတို့လုပ်ပေးတယ်အဆင်ပြေတာဒီညာဘက်ကနေဆောင်ရွက်တာဒီအဆင်ပြေပါလေလှုပ်ရှားမှုပါဒါပေမဲ့အုံနောက်ဖွံ့ဖြိုးဖို့အတွက်ကတော့ဘယ်ဘက်အုံနောက်ဖွံ့ဖြိုးရင်ဆိုတော့ critical thinking ဆိုတော့တကယ် emotion မှာဆိုလို့ရှိရင်လည်းတကယ် negative emotion ကို control လုပ်တာလို့ပါတော့ဒါတော့ဟုတ်တယ်ဒီဘက်ကဟို right brain ကောင်းလို့ရှိရင်ဆိုတော့ကလေးဒီ right brain ကောင်းတယ်မကောင်းဘူးဆိုတာညာဘက်ဘယ်ဘက်နဲ့ဆောင်ရွက်ပြီးမှဒီဘက်ကကောင်းလာတာမဟုတ်ဘူးနော်မမေမှားနေတယ်မမေဒီကလေးဘယ်ဟာကိုဟိုဆောင်ရွက်စေခြင်းတည်းလေเนาะ तू ဆောင်ရွက်နေတည်းလေဘာနဲ့ဘယ်လက်ကိုအသုံးပြုနေတည်း तू အသုံးပြုတဲ့အတိုင်းသုံးပါစေဆိုတော့တကယ်ကိုတချို့ကြတော့လေဘယ်ဘက်ကရေးတာရှိတယ်တချို့ကလေးတွေကဘယ်ဇံကြီးဆိုပြီးတော့မမေတွေကမကြိုက်တဲ့အတွက်ကြောင့်အတင်းအဓမ္မညာဘက်ကလည်းအတင်းကြီးခိုင်းတယ်အဲ့ဒါလည်းမှားပါလေเนาะကလေးဘယ်ဘက်ကတန်တန်ညာဘက်ကတန်တန်သူတန်ရတန်ရလုပ်ပါစေပြဿနာမရှိပါဘူးလက်နဲ့စာရေးတာလို့လက်နဲ့အလုပ်လုပ်တာတွေကပြဿနာမရှိပါဘူးဒါကြောင့်မလို့မမေဒီကလေးဘယ်ဘက်ကပို့ဆောင်ရနေတယ်လဲဆောင်ရတဲ့အတိုင်းဆောင်ရပေးပါမဟုတ်ပါဘူးเนาะမဟုတ်ပါဘူးဒီဘယ်ဘက်နဲ့ဆောင်ရတဲ့အတွက်ကြောင့်เนาะညာဘက်အုံနောက်ကြီးကြီးလာမယ်ဆိုတာမဟုတ်ပါဘူး channel ကြီးလို့လဲကျွန်တော်တို့အတွက်အသုံးမကျပါဘူးနှစ်ခုစလုံးပါဘယ်ဘက်ကလည်းသူ့ဟာလည်းသူဆောင်ရွက်ချက်တွေဆောင်ရွက်ပါတယ်။ညာဘက်အုံနောက်ကလည်းသူ့ဟာလည်းသူဆောင်ရွက်ချက်တွေဆောင်ရွက်ပါတယ်။ဒါကြောင့်မလို့အုံနောက်ဒီဖွံ့ဖြိုးဖို့အတွက်ကနှစ်ခုစလုံးလိုပါတယ်ရှင်။ CFM Caring for Wellbeing